တနေ့ကနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်အောက်တိုဘာ5ရက်ကနေ့2024ရက်တွင်မှာပေါ်ပေါက်လာတဲ့ပြောင်းလဲတွေကကိုယ့်ရဲ့ကံကြမ္မာတစုံတရားကိုပြောင်းလဲစေတဲ့ဖြစ်ရတယ်ပါပဲချက်ချင်းဆုံးဖြတ်ပြီးရှေ့တို့လောက်ကနေခေစားရေးဆင်ပြေမယ်နေနေရာပြောင်းလဲအလုပ်နေရာပြောင်းလဲတွေ့ကောင်းတဲ့ခီးခေစားဆင်ပြေမယ်မိမကြီးကကျမ်းမာရေးအတွက်နည်းနည်းစိတ်ပင်ပန်းမယ်အနေရောမရှိဘူး ကာလာတန်ကြာဆိုင်ငံထားတဲ့လူတွေကိုပြန်လဲစတင်နိုင်တယ်ပြိနေတဲ့လမ်းကြောင်းကိုပြန်ပွင့်မယ်အခက်ခဲကြထိုးပေါက်ပြီးတော့တိုးတက်မှုကိုဖန်တီးနိုင်လိမ့်မယ်စံငါးရည်နေ့မှာရန်တိုက်ခံနေကြတဲ့တိုးတက်မှုကိုဖန်တီးနိုင်တယ်ဆက်ချောင်းရည်နေ့မှာဝေးကြီးကံလုပ်ငန်းကံထူးကောင်းတဲ့နေထားရှိတယ်ဆက်ခွန်ရည်နေ့မှာဥတီလိုက်တဲ့နေရာတိုင်းတိုက်ခတ်ရှိတယ်တတိယလပြည့်နေ့ဖြစ်တယ် ဘာသာရေးဆိုင်ရာမြင့်မြတ်တဲ့ကိစ္စတွေဆောင်ရွက်ပါ16ရက်နေ့မှာပေါ်ပေါက်လာတဲ့ခွေရည်သစ်တွေကိုလက်ခံပြီးတော့တိုးတက်မှုနဲ့အောင်မြင်မှုတွေကိုဖန်တီးနိုင်တယ်19ရက်နေ့ကတော့ရပိုင်ခွင့်တွေလက်ဝယ်ပြရခြင်းအခက်အခဲကြမ်းမှတိုးတက်ခြင်းတွေရှိမယ်အသွားလာနေတဲ့ယူဆန်ပဲအဲ့ဒီမှာရန်အနေတွေမတော်တဆဘေးတွေဖြစ်တတ်တယ်သူဖြစ်အနောက်ရက်ကိုတည်သွားစေအနေရရှိတတ်တယ် နေ့တနင်္ဂနွေနဲ့သုံးနိုင်တယ်မှာအသွားလာယူဆက်ရမယ်20ရက်နေ့မှာတော့ကံလမ်းကြောင်းပြောင်းလဲတဲ့တိုးတက်မှုတွေရှိပြီးတော့ငွေကြေးကိစ္စဆောင်ရွက်မှုစဉ်ပြေမယ်20ရက်နေ့မှာရန်နဲ့ရှင်ပြီးလောက်ရမယ်အတိုက်ခံလေးတွေများနေမယ်တနင်္ဂနွေနေ့ကြာသပတေနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္လာနေ့ရင်္ဂနွေမွေးသူများကြောင့်စိတ်နှောင့်ရှယ်လေးတွေရှိတတ်တယ် နေ့ခုံကိုကနန်ချိုးပြီးတဲ့အစင်းရောင်ပြရောက်မိငုံရောင်တို့သုံးပြီးတော့အလိုရှိရာကိစ္စတွေကိုဆောင်ရွက်နိုင်ပါတယ်။တည်င်းကျော်လာပြည့်နေ့မှာအကြီးအကဲများထံသွားရောက်ဂရဝပြုခြင်းကိုဆောင်ရွက်လိုက်ပါ။ထူးခြားသောကံကြမ္မာနာဂတ်တွေရရှိလာပါမယ်။အဲ့ဒီကတော့19ရက်နေ့အောက်တိုဘာပါပဲ။ကျေးဇူးတင်ပါတယ်။တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ။ 2024ခုနှစ်အောက်တိုဘာလ15ရက်နေ့ကနေ21ရက်နေ့အတွင်မှာဝေးကြီးကံကောင်းခြင်းလက်ပွင့်ခြင်းတို့ပြည့်စုံခြင်းရှင်မင်းကျောင်းအောင်မြင်ခြင်းမူလနေထာနေပုံမြင့်တဲ့နေထာသို့ကူပြောင်းထုတ်တက်ခြင်းတွေကြောင့်ချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလုပ်တဲ့ကိစ္စတွေကကောင်းသောအကျိုးဆက်ကိုရရှိမယ်လူမင်္ဂလာကိစ္စတွေပါဝင်ပတ်သက်ရမယ်ရပ်တန့်တဲ့လူတွေပြန်လည်စတင်တဲ့ကာလအတန်ကြာခက်ခဲနေတဲ့ကိစ
kain longangwe matumia. Alok dode chene amin jeno go yashi maba. Sangaya ni maro ya yasin biejin dode chene kamya majengo chongdwe amame. Sachoye ni ma yan daikane ne teta dwe me, sepe mandu pe man pye me. Yamyame, tisa pautu dwe da de. Sakonye ni ma tujare kampuin jene dode chene shite, ay ni ade, tarinjo nabhi ni pye pa. Sashiye ni ma, Kekeja Tupo Vito Deme, Ya Anunga Chola Vipo Adelan Chola Sagoya Niyaro Matotasa Niyo Tupio Vipiki Sayame Tupio Naoya Kouti Tuase Aniya Shirete Ni Tanai Gwene Nyani Thonai Tuin Thwala Ni Thank You Sayame Nasaya Niyaro Pola Re Kwenye Di Kutle Tui Thoncha Vipo Adelame Nasaya Niyaro Tutupa Chong Kuyi Vajeti Nao Nijin Kekeja Ni Shime တပတ်တာကာလအတော်တွင်းမှာတနင်္ဂနွေနေ့ကနေ့ဗုဒ္ဓနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေနေ့သောက်ချာနေ့မွေးသူများကြောင့်စိတ်အောင်ရှေ့ဖြစ်မယ်ရှေ့6ခုနှစ်နေ့ကျိုးပေးတယ်အပြာရင်ရောင်မိကိုရောင်နေပြောင်တို့ကိုသုံးချပြီးအလိုရှိရာကိုဆောင်ရွက်နိုင်ပါတယ်နောက်ထပ်20လောက်တော့လာဆက်ခွန်ရည်နေ့တရင်ကျိုးလာပြီနေ့မှာအကြီးကဲများထံသွားရောက်ပြီးတော့ကတော်ချင်း ကုသိုလ်ကောင်းမှုပြုလိုက်ပါထူးခြားတဲ့အနာဂတ်ကိုရရှိလာပါလိမ့်မယ်ကျေးဇူးတင်ပါတယ်အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2021လျောက်တူပါလ15ရက်ကနေ21ရက်နေ့အတွင်းကာလဟာအထူးကောင်းတဲ့ကာလပါပဲစိတ်ချမ်းသာရရှိမယ်လိုရာပြည့်စုံမယ်ကာလအတန်ကြာစိတ်မောလူမောဖြစ်တဲ့ကိစ္စတွေလွတ်ကဲလာမယ်ရှင်မကျက်တဲ့တွေကိုလက်တွေ့ကောင်းထဲဖွင့်နိုင်တယ်ပြိုရသူများစမ်းပွင့်မယ်
每刚睡刚透过下面，悄悄手边比谁都露点露点的，周边那面，包包那里可以得的个来看比较，包包那里可以得的个来看比较，包外的那看的那里个也是没，表来这的呢，后面物业你在那里个也是那点干那些的，上个月你那个过段爷爷身边就刚刚认识的你吧呗，十七月你嘛，六月过周边的，因为呢，十三点六点周边呗，没听嘛被开开啥包的没，十块钱你那个，人家做你。 高中你来撇的，人家拉你一把，孤独刚木票吧，出家的高年干的家门，几个面谈都要干的话票吧，高中就在这些了吧没？十四年嘛，人家在看你那太太对的，十三年来对瓜的没？十五年嘛，啊，当然你谈图票比较少没，图片那样高的多少年也许得的。你等哪过呢？都来对嘛，没多少年的撇不得办的。 那三年嘛，各班收票钱呢，都在屋里洗嘛，我已经讲过没。那三年里啊，出家的刚刚年呢，都在钱里洗呗，没刚水刚超过的也，你咋了个刚说也是那那那他加油办的。这年那年啊，你早讲的维族的刚就被逼了，加到屋里呢，三年的维族面将谁能学撇得办的？这超过个那年，就被老对呀办的。 刚进干这么面也是要弄啊，拉面叫店里嘛，本身他包包嘛，票来的人点头来吧，就家说那半间干半间的那个嘛，就对了吧里面，结束的嘛。我昨天没得阿龙，没个老板，那场那十二，奥多巴拉十二月干的那十二月的对嘛。 包包那里困难的个也有钱的，不管多少钱个便宜来的。你要表来呢，当然是没，起码吃点下面没。我那的钱嘛，我都不在那碰上，在那龙岗在这个路边里面。吃钱送票比谁都老干净，我也刚到九七十个也是没。我这个那龙岗个那别有的嘛，他的那些比老阿没，阿妈看见单位有钱那么多要。他讲那对嘛，够对。 两江镇的都在木子的包拉拉乌罗，都在那江南那滩的那看上元来的。十二年里啊，爷爷身边已经高年个交没。十七年里嘛，表来呢都在木西面，也百块便宜没。十九年里啊，我已经刚高年六块钱九百钱西面。十四年里嘛，身边木里嘛后面没，比嘛都是要变少没。十九年里啊，像那些的那太太对面，比嘛都是要变少没。 那三年里没刚水刚透过押金，不管多少钱，是没？那三年里嘛，样样高年呢，都得多跟婆婆亲戚身边亲戚是没？第一班对嘛，第一个啊，张爷的嘛，十块钱的啊，一年，他这就拉皮那撇的，几个面谈都要搞了话，票钱片，出家的干过下来呢。十块钱的嘛，没多少啥，提干嘛的，图给有啥没？ 马上也讲的那个我这边那台多一种呢，那我也搞的多些，俺也是的。你等哪过年都能家做了，土皮外面，这不大干了对吗？这年那年俺那不土那没土的，刚就别来没。这那个年呢，十年呢没土的，都看别来的。这里过个那年就别来，我用那么样，那样那个当别了，俺老师也给上面上一把。哎嘛，新来的。 高不高贵，行业说不来吧？人家慢慢讲，给比高年干的也是喇叭里面，结束的嘛。加大不点的温度，阿龙明个喇叭？那场那十二个呢？奥克巴拉十二月干的，那十二月的对嘛？木兰一万钱的来对挂没？都是麻将过一月他那的，闹年来的，现在看的太太对没？十几十六十七十么样呢？ 那天要么别得的，那比如我以前给啥的，家问单位没有办呢，俺们没看办呢，那些的没得的。我以前一年有那么几啥的没落要，别是老年谁个啥的没落要，送票钱没得的，别是买外邮币嘛，过那天别是要币嘛，别是咱们人家多的，双手拿票的别得的。哎呀呀，送票得看嘛，那今年没得送票币嘛，谁都落吧，票也都得这个咯，啊，就三百币了，刚来的你他爸呗。 三二年嘛，咯，伊也在看那些米了啊没？谁拿些米啊没？十二年啊咯，土
ထူးထူးခြားခြားကောင်းတဲ့ကံနဲ့တိုးတက်တဲ့ကံနဲ့ပေါ်ပေါက်ပြီးရရဆင်ပြေမယ်ဆက်ခွန်ရည်နေ့မှာပေါ်ပေါက်လာတဲ့ခွေရည်တွေကိုလက်တွေ့သုံးချပြီးအောင်မြင်နိုင်တဲ့သတင်းချက်လာပြေနေ့ပါတယ်ဆိုင်ရာမြင့်မြတ်တဲ့ကိစ္စတွေဆောင်ရွက်ပါအကြီးခမ်းများထံတောင်းရောက်ကားရွားပြုပါဆက်ရှင်ရည်နေ့မှာ စေတနာဝေဒနာဖြစ်တတ်တယ်တပါးသူကြောင့်ကိုရည်ရွယ်ချက်နောက်နေတတ်တယ်။၂၀ရည်နှစ်အထူးစားပွင့်ခြင်းနဲ့ကံမြမခြင်းတွေအလိုဆန္ဒဖြစ်ဆောင်ခြင်းတွေကိုဖန်တီးရရှိနိုင်တဲ့နေထားရှိတယ်။အထူးသဖြင့်ပေးချင်တာဒီကာလအတွင်း၁၉ရက်နေ့အဲ့ဒီနေ့မှာမဟာယကျက်နဲ့ငကဘောတိုက်ဆိုင်ပြီးဖြစ်တည်နေတဲ့အတွက်အနောက်ရက်ကုန်တည်သွားစဉ်အနေနဲ့ရှိတတ်တယ်။နေ့တန်တိုင်းခွဲနဲ့၃နိုင်ကြအ
ကျွန်တော်တို့ဒီနေ့ဘုရားကျောင်းစေနောင်းရှိတဲ့ဖြစ်တတ်ပါတယ်ကိုခွန်ငါးကနေ့ကျိုးပြီးတယ်အနီးအောင်ချက်သွေးအောင်ပန်းအောင်တို့ကိုသုံးပြီးတော့လူရှိရကိစ္စများဆောင်ရွက်နိုင်ပါတယ်အနီးအောင်ပန်းဝင်တို့ကိုဖျားကတ်လူပူဇော်ပြီးတော့လူရဆန္ဒပြုပါဆန္ဒပြခြင်းကံကောင်းခြင်းများပေါ်ထွန်းလာပါလိမ့်မယ်ကျေးဇူးတင်ပါတယ်တောက်ချန်နေမွေးသူအားလုံးမင်္ဂလာပါ 2023年2月末，那场的是雷公呢？奥克巴拉生阿爷干的，多得钱的事嘞。下半个月的别样没，没刚水刚透过样没，薪水内他呢，半面的内他都，股票都得没，把文件子的呢，啥啥没，还有姨妈子的，后面没，没吃嘛被包大的困难的个，得对，都差不多。不管钱的，谁都给我多得做没。表演组的三部没，明个啦，给啥的，帮我办这样没。 老年他表演呢，展览的个蛮他都的，吃吃零零随便的，干这嘛呢？多点点干的报名，几个组的他妈，刚到唱歌干过，也是奶奶干了，批发的。十二年里啊，老总刚进身边进过九门，十七年里嘛，老婆给啥部的九门，身边木嘛怎么样面面，十九年里嘛，开开里里呢啥的也没。 拉边的撇的，这里就拉边的，几开面他都要比了，干完比，土家的干什么？十一年嘛，土家都后面木呢，都得木的压比了，不管得啷跑没。十九年嘛，啊，多啦，你听，九三也没，啊，那我也够的，多少年的撇的的，嘛，到了三年的，七年的，七年的，土表九三八，你等来过年，你都来转，多啦，九三八。二十一年嘛，罗。 啊，路边上去不玩多点钱呢，干面嘛钱呢，是没看看呢，周边身边没。那啥点呢嘛？没刚水刚透过眼睛，眼睛刚刚呢，拉不进呢。啊，路上那边上去呢个，中对呀嘛，批判嘞。第二把他干那对嘛？加大不里呢，不土呢，银行呢，没土呢，刚就批嘞。这年来呢，造价呢，没土呢，都看批了吧嘞？东桥过个那呢，就批嘞，边上边上呢，羊肉个，都批了。啊，路西亚给啥面上月吧？ 你要搬回平阳这边，路要疏通，疏通批发的没，结束的嘛嘞。十年内没多少弄，明个啦吧？那他们那十年过年，October三月干的，那十天也对吧？阿妈看见张玉娟龙阿不龙呀？都是挖个地有没有呢？别来的个地的阿龙啊，地嘛没有。 过老子庙给啥的嘛？来比了，闹些的对，他是也对，淘宝比了吧？像我也是嘛，想不到嘛呢。像那个男有奶奶干了别的，他把都把嘛，用笔表达出来，老啊不老呢，对面那也不老呢。公那个跑啥子嘛？公就为这里跑啥子嘛？老些是到这个老子里，搞点酒席的，淘宝比老干净些，你咋咋个别话也没。三个月的嘛。 前面没打开，前面十七年的没刚水刚透过亚皮坡啊，多点没。十九年的嘛，波兰的啊，可以在这个在对东差边后面来的。十七年的嘛，我已经跟刚进六百斤的椒麦。十九年的嘛，没到十三年土表有啥没？那要工地多少年的撇的呢？你等那个呢，都能家子地差没？马上就讲的那个我都不讲的家了。那十一年的嘛，土家的干的那呢，后面木那讲我椒麦。 那十几年嘛，下半个月六月半夜间，不管多点钱，干面嘛钱的可交没？啊，你看，你看那对嘛，加大不里的，不土的，
到家里，每组的高脚背皮了，真的没人能按你每组的够，都看背了的。啊，平常时要没个样那个装备，罗西亚给啥的上月吧？这阿哥跟那奶奶，罗西亚给啥的上月的，周边的那边的片，他照顾漂亮没？十块钱的嘛，这人就拿别人的片的。哎，你嘛，几个面团，多少皮了，卡罗阿皮片，出家到高脚那大大的压喇叭没？来对上月吧，结束这嘛。